Atip pinglah de, cobiu aw, kabelu cepak, netong pasal aw kah ma. เลี้ยงทีมลุ้มไม่อ่ะโป่งไม่อ่ะกวนจ้องหมองเนี่ยเนาะโหว่าลุ้มไหนอ่ะโป่งซ้อนจ้ะเลี้ยงเลี้ยงกูมาดูเลี้ยงกูไม่ไหวมันตรีว่ะยาลุ้มว่ะมันตรีว่ะเนาะจะบอกว่าอุ้งนี่คว้ากันได้อ่ะพี่เนาะเอาลีเนเน่ชาเลยเนี่ยเลี้ยงทีมว่ะเลี้ยงไม่ซ้อนเลยดูตรงนั้นคันไหนชูจีสั่งตัวเต็งจะเป่าไอ้เหมีย ออมมาดูเอาไว้เนาะนี่ก็รอเบจีเนี่ย50เอามาดูเอาไว้เนาะเอาเนเน่ชะละเอาเน่ชะละลิ้นเนี่ย รีออมมาดูว่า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 รีออมม
ပြီးတော့စားတဲ့ချိန်မှာမင်္ဂလာပါကိုရေဟုတ်ကဲ့ပါမင်္ဂလာပါကိုရေနောင်စားတဲ့ချိန်မှာရာယူပါလေအော်မတူပါနော်ဘာဖြစ်ကြရလဲတော့ဘုရားမလာကြေးတယ်ဘုရားမထွက်တော့ဘူးဘုရားကပြန်ထွက်နေရဘုရားပြန်ထွက်နေပြီနော်ဘီအော်ဆာဗင်ချင်ဘီအော်ဆာဗင်ချင်ဘီအော်ဆာဗင်ချင်ပါဗျာရာယူပါရာယူပါဟေးအဖုံးဆက်လိုက်ပါနော်အာသာမိုးကြီးကြောင်းချရပွဲနော်ပေါင်းဆက်လို့ရပါသေးတယ်ပြူပါသေးတယ်နော်အေးចောင်းဆရာပဲစောကျင်တယ်ចောင်းဆရာပဲပြူတယ်နော်ပေါင်းဆက်ပါမိပြီဟုတ်ပြီဆက်ရမယ်ဟုတ်ပြီဟုတ်ပြီပလုံးနဲ့ပြောတယ်အဖြစ်ချေတွေလို့ပါချက်ကလေးမငင်းပါနဲ့ချက်ပေါ့မငင်းပါနဲ့4 3ပါ4 3ပါပါစစ်ဆက်ရခိုင်လုံးဖြစ်သွားပြီ3အေးဒီကေဘူးဟုတ်ပါရဲ့ကိုတန်းနေဆိုရေဒုဒုဒု4 3ပါ4 3ပါနော်ရာလူပါအေးဘယ်ကောင်ကိုကြည့်ကျွန်တော်ဒီမှာထည့်စားလို့ခံစားနိုင်မလို့ဟုတ်ပါရဲ့ကောင်းလိုက်ပါ5 3ပါကိုမင်းအတန်ထွက်နေပြီကဒုက္ခနာရှုံးလာပြန်ရပြန်ပြီ5 3ပါနော်ကြက်ကလေးတိုက်တယ်မေးကုန်မဲဟုတ်တယ်နေကောင်းလားအော်ကျွန်တော်လေးမို့ရေနေကောင်းပါလေဗျဆက်ပြီးတဲ့ပွဲလို့အလုတ်ပိတ်လားကိုကျွန်မရေကြီးဆိုင်ပါကျွန်တော်လေးမို့set 3ပါနော် set 3ပါဗျအထက်ပြန်ရှာပေးတာဒီပွဲကရာယူပါ
စ်ပါဗျာလူစစ်ပါနော်ရာယူပါလေစစ်သူကြီးပါရာယူပါလေ7-3 ပါနော်နှစ်ယောက်ဘက်ကအမှန်ကိုရလာပါနေရာယူပါလေကောင်းမကောင်းရောင်းပြီးတော့ရတယ်8-3ပါကိုမင်းရှုံးကျွေးတို့ပြန်ဆက်တဲ့ပွဲပါဒီဘက်က3000ခက်တာလား1000လားတွေ3000လား1000လားတဲ့3000လား1000လားဘယ်လိုဖြစ်မလဲကွာနိုင်ဘယ်လိုဖြစ်မလဲ3000လို့ဖြစ်နေလို့ရာယူပါဟုတ်တယ်လားနော်ဒီဘက်လည်းကောင်းတယ်ဗျကိုမင်းကနီးပြပါကိုမင်းဘာလာလာလာဘာလို့ကြောက်ရလဲအဲ့အထက်ကိုပြန်ကြုံနေတာ8-3ပါ8-3ပါ8-3ပါဗျရာယူပါအေးဒီကဘီပါ8-8ပါကိုမင်းဆိုမိတယ်နော် 3-8 စားမဲ့ချိန်မှာကံကြီးစားရတာ 3-8 ပါအေးကျေပါအော်ဒီဘောပါဟာမတက်တယ်48ပါ48ပါတော့ခွဲပြီးတော့ဆက်ပြီးဟုတ်လားကိုကြီး48ပဲလုပ်ပြီးနေဟုတ်ကဲ့ပါကိုကနောင်လေးမစိတ်မကောင်းပါဘူးဗျာနော်ဘူးခိုက်ပါဦး48ပါ48ပါဒါဘလူးစာပဲလုံးထပ်ပေါက်ပါနော်ကိုယ်လုံးသွားဆိုဒူးဒူးလိုက်တော့လုံးသွားဆိုကောင်းတယ်ကြာထပ်ပွဲတယ်ဟိုးလုံးသွားတိုင်းပေါက်တယ်68ပါ68ဖြစ်သွားပါရော68ပါရာယူပါအဝေးမြန်မာဆိုမိချင်ဘလူးစာပဲလေညရ68ပါ68ပါရာယူပါ68ဝေးသွားပါလေရာယူပါ68ပါနော်68ပါဗျ68 68ပါစားမချင်းပါဗျဘယ်လိုလဲ7 78ပါ7-8ဖြစ်သွားပါပြီနော်ဆရာလေးပွဲမခက်သေးပါဘူးဗျာနော်ပြပြောက်ဆက်ကြောက်ပါဘာယူပါဘာပြောက်လဲမသွားနေဘူးရေးပါ8-7မှာကျော်ရဲ့အပိုင်းအပိုင်း8-7မှာနော်ပြင်ကုန်းချလိုက်ပါဘာလဲဘာလဲ8-7မှာဟုတ်တယ်ကပလူးစားမယ်ဒါပေမဲ့ဝင်ရောဆိုတော့7-8ပါ7-8ချလိုက်ရာယူပါကျေစုပါပြန်နှက်ထည့်ပဲအေးအော်ပါအေးအော်ညနော်အမှတ်တူတော့ပါပြီအဖြစ်အားရပါအေးအော်ပါမင်းကခေါချိုးတော့ပြောင်းတာဟုတ်ကိုမင်းခေါချိုးတောင်းလိုက်တာလေကိုရီးယားခေါင်းချပြန်ပြတ်ပါ8 over 8 over ဘယ်လာရဲ့ကြောင်းမြန်ဖွားတယ်ရာယူပါ8 over ကိုရီးယားကမှန်တာပေါ့ဒါကြီးကို8 over နော်ရာယူပါ8 ကြံမွေးရไอ้โอมไม่ดูป่ะเนาะอ้าแม่แม่เวลาเดียวเปลี่ยนลงไม่เอาแต่ว่าคือยอมอ่ะช้อมั้ยเนาะมิจับบอกไหนไอ้ป่ะเนาะไหนไอ้ป่ะจับบอกไม่ได้เล็ดไอ้ป่ะเล็ดไอ้ป่ะเวลาเนี่ยก็มาပြော20လည်းပြည်အတင်းနဲ့နေတိုင်းတော့ပြည်20အထက်ကနေရလို့ရာသီကထွက်နေတော့ဒီလေးမှန်တယ်
လက်အိပ်ပါနော်လက်အိပ်ပါကွာတဲ့ပွဲကြီးကြီးနဲ့လူကြည့်လို့ရပြီနော်လက်အိပ်ဖြစ်သွားပါပြီလက်ကနားရပြီပါခုန6တန်းပြလိုက်ပါအိပ်လက်ပါအိပ်လက်ပါဗျာစီးရတော့မဖိုးပါဘူးစီးမချုပ်စီးဟိုကပြနေအိပ်လက်ပါနော်လက်အိပ်ပါစားပစ်ချိန်ပါအိပ်ပါလက်အိပ်ပါအထစ်စားပစ်ပါဗျရာပြီပါအေးအိပ်ပါအိပ်လက်ပါအိပ်လက်ပါရာပြီပါဆက်ဆက်ရာပြီပါဆက်ဆက်လက်ကြက်လားလက်လေးကြက်ပြမယ်22လောက်ပဲရှိ ਉ 20ကျော်လောက်ပဲလက်အိပ်ပါအထစ်စားပေးပါဗျလက်လက်အိပ်ပါအထစ်နဲ့လဲတော့ပြီးထွေးပြီဟေးဟိုရကြီးဟောဘယ်အောက်ထဲပါတော့လဲလက်ပါအိပ်လက်ပါအိပ်လက်ပါဟေးဟောဟောရှေ့ကွာလက်အိပ်စားပေးချိန်ပါဗျအထစ်နဲ့တွဲရလို့ရှိရင်ဖိုက်တာတွေကရာပါရာပါ1 1 8ပါအိပ်ပါကွာတဲ့စာလုံးထက်ပေါ့ပါ11အိပ်ပါဗျာရာပါရာပါ1 1ဟောလည်းတော့ပြန်ရအောင်8 11ပါပါ8ပါရာပါ7 7 game မိကလာပါမှတ်တယ်9 1ပါ9 1ပါနော်ဟေးရန်ကုန်ပါပါလောက်1ပါလောက်1ပါမှတ်တက်ပါတယ်တော်တော်များများပါပါ10ပါပါโอ้လက်ပါလက်ပါဗျစတမတ်ဆယ်မတ်တိုရသိလက်ဝမ်းပါဘာလောက်ဝမ်းပါနော်ချက်ပေါက်စားပေးပါဗျရာလူပါโอเคပါအားပေးပါဗျနော်ဘောင်းပါနော်ဟုတ်ကဲ့ဗျာလက်ပါအားသိမကောင်းရတော့ပြည့်နေတဲ့သူအိတ်ကလိုက်လာနော်ကပ်ဘူးတော့ဟုတ်ကဲ့ကိုတီဟန်ဖြူဟုတ်ကဲ့ပါဂျားလေးဂျားချင်းပေါက်သွားတယ်ကနော်ဘောရဲစာပဲလုံးထပ်ပေါက်ပါနော်2လက်ပါ2လက်ပါ2လက်ပါဟေးကိုရကိုရကိုရဆိုနိုင်ဒီမကိုင်းပါနဲ့လှုပ်လို့မရဘူးလက်တူပါလက်တူပါလက်တူပါနော်အဲတေးရရောခဏပြန်သွားတယ်ကနော်ဂျားကမဟုတ်ပါဂျားတူပါဟာမင်းတို့စင်းလာခဲ့တယ်ပထမအနေနဲ့ကတော့ဟုတ်လေမဖြစ်ပါဘူးမဖြစ်လေရှယ်ပဲဟုတ်ပါဘူး1 2ပါ1 2ပါ1 2ပါဗျာနော်1 2ပါကပ်လို့တမတ်တော့11 12ပါနေနေနေဟေးပုံးနေဟေးစိတ်ပေါ့ရှယ်ပါဟေးတော်ကလေးကလေးဟာကြည်ဘက်ကန်ကန်တူဝမ်မာတူဝမ်မာဗျ 1k မီလာပါရန်ကုန်တက်လာမှာပါပါတူဝမ်မာရောင်းနေခန့်ရောင်းရောင်းဟေးအဖြစ်အဖြစ်တည်းတိတ်မတော့ဘာကိုဘာဖြစ်လို့လဲဘာဖြစ်ပါဦးလဲနော်တဲကောက်ဆိုင်နေလို့ပါတဲရောပြန်ရောင်းနေလို့ပါရာကျူပါเฮ้ย1 2ป่ะเนาะขึ้นมาจังหวะนี้2 over 2 over บายเนี่ยไม่ก้าวเลยเปียเนาะ2 over เนาะเดี๋ยวเราก็เนี่ยเล่นจัง
ံပါတ်2ပါပါပြီ။ရှေ့ပေါ်လေ။ဒူအောစားမဲ့ချိန်မှာ။ဟုတ်ပါဘူး။နံပါတ်2နံပါတ်ကိုမင်းလာမကောင်းအောင်လေလက်ကကြတာ။ရာယူပါ။ရာယူပါ။အေးဟုတ်ပါဟုတ်။အိုင်မဟုတ်ရဲ့။ဟုတ်2ပါ။ဟုတ်2ပါဗျ။ဓာချင်းနဲ့ပေါက်ရယ်နော်။အထက်စားမဲ့ပေါက်ရယ်။ဟုတ်လားညာ။ကိုမင်းမအော်ပါနဲ့တဲ့။ဟိုလိုက်တာနဲ့တက်ပြီးချက်ပေါက်တဲ့ကံမျိုးရှောင်ပေးလိုက်တာဟုတ်ဟုတ်ရောက်သွားပါလား။တင်းအားထုတ်ရဲ့ဗျာဒုံးတွေ။ပေးလိုက်ဒီကောင်းတဲ့ခံတာ။အချင်းဒူးဟုတ်ပါ။ဒူးဟုတ်ပါနော်။ဂျေးခတ်ပါရနော်ခုနကိုမင်းနဲ့အောင်ခတ်သွားသေးရနော်။ရာဟုရာဟုဟုတ်တူပါကိုမင်းကိုမင်းကိုမင်းအဇိကိုမင်းဟေးအပေါ်လို့ဘယ်တော့ခိုင်းမလဲအောက်ပိတ်ဟာဘယ်တော့ထောက်လို့ရရစိတ်ဟာရခိုင်းပြောင်းလို့ဟာလို့ဘာလဲရခြေရခြေရဒူးဟုတ်ပါဒူးဟုတ်ပါတော်စင်ပွဲမရှိရတော်စင်တောက်ကြနေပါတဲပွဲရှိပါရောမြောင်၃កောင်နဲ့ပြမင်းသားလေးကလက်က၃ယောက်ပါနော်เราต้องเอาเนี่ยคุยต้องเอาเนี่ยมาเลยข้างในดูไว้มาเลยไว้ยาพี่เตะไว้ล่ะมั้ยเนาะดูเข้าป่ะดูเข้าป่ะတူစားပဲချိန်ပါဗျဟုတ်တူပါကိုမင်းရှုံးကျွေးပြန်ရပြီကိုမင်းရှုံးကျွေးပြန်ရပြီရာဘာရာတော်ကြီးတဲ့ဟေးဒီလိုပဲ go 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 ဥဒဥဒဥဒဒီရဒီရလှုပ်အဲကင်မရာလှုပ်ပါကင်မရာလှုပ်ပါလမ်းကြည့်ပါအဲ့ဘောဟုတ်တူပါဟုတ်တူပါဟုတ်တူပါတူပါဗျရာတူပါဘာသစ်စားပဲကွိုက်တူပါကွိုက်တူပါလာလေကွိုက်တူပါတူပါတော့အစီအတန်ထွက်လာပြီနော်စားပင်အားကိုနဲ့စောတဲ့ပွဲဖြစ်ပါလေပါစားအောက်ခံလေရကြရတယ်ကြပါတယ်တပေတော့ကြရတယ်ဒူးပွိုက်ပါဒူးပွိုက်ပါဒူးစိတ်ထဲမှာဖြစ်ချင်တာဝေးဒူးပွိုက်ပါလက်တွေ့ဘွားမှာတော့မဝေးပါဘူးဘောင်းတော့ဘွားရှိတယ်ခင်နာလာလာဘွားချောက်တာအိုက်ဘွားပြင်းများနဲ့ဖမ်းတော့အောင်းနေတော့ပွိုက်တူးပါနော်ဆရာလေးပွဲရှိရနော်ဒီပွဲပြီးတဲပွဲနှစ်ပွဲရှိပါတယ်လို့နော်ဒီပွဲကြီးကြောင်းဆရာတို့ပွဲဝေကာလို့ပါ2ပွိုက်ပါ2ပွိုက်ပါဗျစနမ14မှာပါဟိုမင်းကတော့လောင်းထားပြီးညင်းနေတဲ့တိုင်ညင်းနေရေနော်ဆရာလေးပွဲဒီပွဲပြီးလာတော့မှာခုံနဲ့ထုရဗျပွိုက်2ပါပွိုက်2ပါဗျအချိန်မှာဆိုတော့ကျွန်တော်ရဲ့အောင်စီကအတန်နဲ့ထွက်လာတယ်ဗျပွိုက်တူပါနော်ဒီမှာရှုံးကြီးလေးဒီပွဲမှာအရင်ပြန်ရမှာလေပွိုက်ရရဂိတ်ဒီဆုံးတော့ပါပြီနော်ဆောတိတို့15နိုင်ပါပါနော်အာထစ်တို့နိုင်ပါပါလေအာထစ်ဖင်လာရေးချပါလေဒီပွဲပြီးတဲပွဲဆူချလိုက်ပါဆူချပါနောက်ရေတပုတ်ထပ်ပေးအားလုံးမှာအားပေးကြပါဦးလို့ page လေးကို like and share လုပ်ပြီးပြောနော်